တက်ဖွဲ့စည်းလိုက်တဲ့လူစွမ်းအားအရင်မြေဝင်ကြီးဌာနဟာအချိန်ကာလတိုတဲ့အတွက်ကြောင့်အလုပ်ဖြစ်ဖို့အလားအလာနည်းနေတယ်လို့မွန်ပြည်နယ်လွှတ်တော်ဒုတိယဥက္ကဋ္ဌကပြောပါတယ်။ဇော်လင်ထွတ်ကသတင်းပေးပို့ထားပါရှင်။တိုင်းနယ်ပြည်နယ်တွေမှာလူဝင်မှုကြီးကြပ်ရေးနဲ့လူစွမ်းအားအရင်မြေဝင်ကြီးဌာနတစ်ခုကိုထပ်မံတိုးချက်ဖွဲ့စည်းဖို့အတွက်ဇွန်16ရက်မှာနိုင်ငံတော်တမရရုံးကတဝန်လာပေးပို့ထားပါတယ်။အဲဒီနောက်မှာတိုင်းနယ်ပြည်နယ်တွေမှာဝင်ကြီးဌာနအသစ်တစ်ခုတိုးချက်ဖွဲ့စည်းဖို့အတွက်လွှတ်တော်အရေးပေါ်စည်းဝေးတွေခေါ်ယူကျင်းပခဲ့ပါတယ်။မွန်ပြည်နယ်မှာတော့ဝင်ကြီးဌာနအသစ်တိုးချက်ဖွဲ့စည်းဖို့အတွက်ဇူလိုင်2ရက်မှာခေါ်ယူခဲ့တာဖြစ်ပြီးလွှတ်တော်မှာကန့်ကွက်သူမရှိအတည်ပြုနိုင်ခဲ့ပါတယ်။အသစ်တိုးချက်ဖွဲ့စည်းလိုက်တဲ့ဝင်ကြီးဌာနဟာအချိန်ကာလတိုးတဲ့အတွက်ကြောင့်အလုပ်ဖြစ်နိုင်မှာမဟုတ်ဘူးလို့မွန်ပြည်နယ်လွှတ်တော်ဒုအခကပြောပါတယ်။အဲ့တော့အကယ်၍များဟိုတပွက်လောက်မှာဟိုတက်တန်းကုန်ကန်ကြီးအခုကျတော့တက်တန်းကုန်ကန်ကြီးလောက်တော့ဖြစ်နေတာဟုတ်။တက်တန်းကုန်ကန်ကြီးကျမှကိုကပြန်ပုံဖော်ရတယ်ဆိုရင်တော့ဟိုပြန်ပြီးတော့အသစ်လိုမျိုးပြန်ဖြစ်သွားအချိန်ကတိတ်လုံလောက်မှာကျွန်တော်မြင်ယူဆတယ်။အဲ့ဒါကြောင့်မို့ဟိုအလုပ်ဖြစ်နိုင်ခြင်းကလည်းအဲ့ဒီအချိန်အပိုင်းခြားပေါ်မှာအချိန်အရမ်းနေတော့ဘယ်တော့မှလုပ်ဖြစ်မှာမဟုတ်ဘူးတက်လာတဲ့အဲဒီဝင်ကြီးရတယ်ဒီလုပ်ငန်းကိုသူကျွမ်းကျင်အောင်လေ့လာရင်းနဲ့ပဲတက်တန်းဖြစ်ဒါပြင်အစ်စ်ဖွဲ့စည်းလိုက်တဲ့ဝင်ကြီးဌာနအလုပ်ဖြစ်ဖို့ဆိုရင်သူ့အောက်မှာဖွဲ့စည်းမဲ့ဝင်ကြီးဌာနအားကောင်းဖို့လိုတဲ့အပြင်ဌာနတွေရဲ့ဝန်ဆောင်မှုအားကောင်းမှဖြစ်နိုင်မယ်လို့ဆိုပါတယ်မော်ရယ်မြို့နယ်ပြည်နယ်လွတ်တော်ကိုယ်စားလှယ်ကတော့အခုအစ်စ်ဖွဲ့စည်းလိုက်တဲ့ဝင်ကြီးဌာနဟာဖွဲ့စည်းတင်တာကြာပြီဖြစ်တယ်လို့ပြောပါတယ်အမှားတော့တကယ်လုတ်တင်တာလေကျွန်တော်အမြင်လေကြာနေဒီလူစွာရင်းမြေဖို့မျိုးတို့တက်ဖို့ကကျွန်တော်ဆိုအရင်ကလေးကကျွန်တော်ပြောတယ်ဒီကျွန်တော် regional college နေရာလीအဲ့ဒါကိုကျွန်တော် vocational ဒီဘယ်လိုပေါ့နော်မျိုးစုံပေါ့သင်တန်းနေပေါ့ဥမာဒီဘာသာစကားစနော်နောက်တခြားဟိုတက်မွေးပညာတွေရောမျိုးစုံပေါ့အဲ့ဒါတွေကိုပြင်သင်ချင်တာအဲ့အကြောင်းကိုအသုံးပြုပြီးတော့ဟိုလောက်ဖို့ဆိုပြီးတော့ရင်ဖတ်ပြီးတော့ဥပ္ပဏီလာတော့ပြောလိုက်ပြီးတော့အဲ့တော့အဲ့ဒါတွေများများလုံးမှာကျွန်တော်လူတွေကဟို skill ဖြစ်လာအခုအစ်ဖွဲ့စည်းလိုက်တဲ့ဝန်ကြီးဌာနဟာအလုတ်ကန်ခွင့်လန်းပုံမဖန်တီးအောင်ရည်ရထားတာဖြစ်ပါတယ်။မွန်ပြည်နယ်မှာတော့တိုင်းရင်းသားရေးဝန်ကြီးဌာန၃ခုအပါအဝင်စီပင်သာရေးနဲ့ဆော့လုပ်ရေးဝန်ကြီးဌာန၊လူမှုရေးဝန်ကြီးဌာနပြင်ဝန်ကြီးဌာန၁၀ခုနဲ့ဖွဲ့စည်းထားတာဖြစ်ပြီးအခုထပ်မံဖွဲ့စည်းလိုက်တဲ့လူမှုကြီးကြပ်ရေးနဲ့လူစွမ်းအားအရင်းမြစ်ဝန်ကြီးဌာနအပါအဝင်ဝန်ကြီးဌာန၁၁ခုထိစီလာမှာဖြစ်ပါတယ်။ကျွန်တော်ဇော်လင်ထွတ်ပါ။